နှကားနှစ်တွင်စီးပွားရေးများတိုးတက်နိုင်တက်သားနှကားနှစ်အတွင်းမွေးဖွားမဲ့ကလေးငယ်များဩစာကြွယ်ဝမှုများရှိဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်တရုတ်ရှူရာဘီဒီအယူဆာယာ2024ခုနှစ်ဖေဖော်ဝါရီလ10ရက်မှစပြီးနှစ်သက်ကူကောင်းရုံနှစ်ကနေနှကားနှစ်ကိုရောက်ရှိလာတော့မှာဖြစ်ပါတယ်နှကားမှာမီးနှကားရေနှကားရွှေနှကားမြေနှကားတက်သူနှကားတက်သားနှကားတို့ရှိတဲ့အနက်2024ခုနှစ်ဖေဖော်ဝါရီလတရုတ်နှစ်သစ်ကူချိန်ကစပြီး2025ခုနှစ်ဇန်နဝါရီလတရုတ်နှစ်သစ်မကူသေးချိန်အထိဟာတက်သားနှကားနှစ်ဖြစ်ပါရယ်နှကားနှစ်မှာကြုံတွေ့နိုင်တဲ့ကန်စားသားတွေနဲ့နှကားနှစ်မှာမွေးမဲ့ကလေးငယ်တွေရဲ့ကန်စားသားအကြောင်းကိုဖုံးရွှေနဲ့သားတော်ဘေးတင်ဆရာဆရာဟိတ်လက်ကခုလိုပြောပြထားပါတယ်။နှကားနှစ်ကကြက်တီမင်္ဂလာရှိဆုံးနှစ်ဖြစ်တယ်။အဲ့တော့ဒီနေ့ကမင်္ဂလာကိစ္စတွေဆောင်ရွက်နေတဲ့သူတွေအောင်မြင်တယ်။အိမ်သစ်ဆောက်အိမ်သစ်ပြတ်တဲ့သူတွေအောင်မြင်တယ်။ကျွေးဝိုင်းလုံကအစ်စ်တွေလုပ်တဲ့သူတွေအောင်မြင်တယ်လုံမအစပြိုးနှစ်ဒီနေ့နှစ်ဖြစ်တယ်လုံမအစ်အစပြိုးနေတဲ့နေ့မျိုးဖြစ်တယ်နောက်တင်းကြီးအဖြစ်ခြုံငုံပြောရရင်2023တဲ့ကဘာတမန်တုံးမှာ2024ကပူကောင်းတယ်နော်ပူပြီးတော့ငင်းညာတင်းငင်းဟိုအေးကြမယ်နော်နှကားနှစ်ဟာနှကားရဲ့ထုံးစံအတိုင်းပါဝါဩစာရှိပြီးတကောအာနာနဲ့စက်တရေမင်္ဂလာတွေရှိပြီးစီးပွားရေးတိုးတက်မှုတွေရှိလာနိုင်တယ်လို့ဆိုပါတယ်2024ဖေဖော်ဝါရီလ10ရက်မှ2025ဇန်နဝါရီလ25ရက်အထိဟာတက်သားနှကားနှစ်ဖြစ်ပြီးအထူးသဖြင့်2024ခုနှစ်တက်သားနှကားနှစ်အတွင်းမွေးဖွားမဲ့ကလေးငယ်များဟာဩစာအာနာနဲ့ပြည့်စုံမဲ့ကလေးငယ်တွေဖြစ်လာနိုင်တယ်လို့ပြောပါတယ်အမေဖေဗရူလာ10ကနေ2025ခုနှစ်ဇန်နဝါရီလ25ရက်နေ့ထိရဒီတက်တာနှကားနှစ်လို့ခေါ်တယ်နော်။တော့တက်တာနှကားနှစ်မှာဘာဖြစ်ကြမလဲဆိုတော့နှကားရဲ့ထုံးစံအတိုင်းပါဝါရှိတယ်နော်။ဩဇာတကူအာဏာရှိတယ်။နောက်ခွန်အားရှိတယ်။နောက်တစ်ချက်ကကျက်တည်ရှိတယ်။အဲကျက်တည်မင်္ဂလာရှိတဲ့အတိတ်နမိတ်တွေခွန်အားပြည့်စုံတဲ့အတိတ်နမိတ်တွေနောက်သံဘကာဩဇာအာဏာရှိတဲ့အတိတ်နမိတ်တွေရမယ်အထူးသဖြင့်အခုဒီ2024မှာမွေးတဲ့ကလေးတွေအားလုံးဟာအဲ့ဒီဩဇာဒီနေ့ပြည့်စုံတယ်အဲ့ဒီဥပဒေတာလက်ခံရေးပြည့်စုံတယ်နှကားနှစ်အတွင်းမှာစီးပွားရေးလုပ်ငန်းတွေလုပ်ငန်းကိုင်ငန်းတွေဖြစ်ထွန်းမှာဖြစ်ပြီးလုပ်ငန်းတက်သွေးစတင်နိုင်မှာဖြစ်သလိုငလျင်အက်ဆီဒန့်ဆားရှိတဲ့သဘာဝဘေးနဲ့အခြားဘေးအန္တရာယ်တွေလည်းကင်းဝေးမဲ့နှစ်ဖြစ်တယ်လို့ဆိုပါရယ်နှကားနှစ်အတွင်းမှာကန်ဆာသားအထူးကောင်းတဲ့နှစ်သွေးကတော့မြောင်းနှစ်ကြက်နှစ်နဲ့ဝတ်နှစ်တို့ဖြစ်ပြီးတနှစ်သားအတွင်းကန်ဆာသားအားကောင်းဖို့အဆောင်အနေနဲ့တလင်းချောင်းကိုစောင့်ထားနိုင်တယ်လို့ဆရာဟိတ်လက်မှအကြံပြုပြောပြထားပါတယ်ရှင်